giants on my shoulders. Written and read by Java. In the beginning, there was a sound. Ho yin patama zong tik kwe wai rong a jaro, salang a tamyo. Panasone kasa wai bima, ta wai re kwe u biyo ra ma hobu. Patama zong jangong miyo ro yima, jano pasan na jano sa wai re kwe. Taong guya, goza li gu nipo. Goza li ni ubai ma jano jangong sa yao de. Xiao pi tila lao ma tine, a pi miyo re toa ro.ကျွန်တော်အခွေဝဲကျင်တဲ့ပြောပြီးသူနဲ့လိုက်သွားပါလေရောအဲ့တော့အဖေကကားမဝင်ရသေးဘူးလိုင်းကားစီးတော့အဖေကိုကားပေါ်ကလူတွေနှုတ်ဆက်ကြတာကျွန်တော်မှတ်မိတယ်ဘာလမ်းမှထင်တယ်စပယ်ဦးလားမာစတာဒေးတန်သွန်းလားမတဲကွဲတော့ဘူးအဲ့ဒီဒေးတန်သွန်းဆိုင်မှာကျွန်တော်အဖေကခဏထားတာပြီးပလက်ဖောင်းပေါ်မှာအတိတရောက်နဲ့ကျွန်တော်ထင်တာမျူစစ်ဝေါ်ကဦးကျော်ထင်တယ်သူနဲ့စကားပြောနေလေရဲ့ကျွန်တော်ကဘားတင်အခွေကိုရှာနေတာတောင်ကိုမာတွေကဘားတင်အခွေဝဲကျင်နေဆိုပြီးစိတ်ကူးတယ်အဲ့ဒီတော့ကဘားတင်အခွေကဘယ်နေရာမှမစူကြားရတယ်သူ့အခွေကဖွင့်လိုက်တာနဲ့ဆက်ဆိုဖုန်းသံတွေနဲ့ပြောစရာအင်ထရိုကြီးကိုကြားရတာကြိုက်တာပေါ့သူ့အခွေတွေ့တယ်ဝဲမယ်လှုပ်တယ်အဲ့ဒီအချိန်မှာဟိုဘက်ဒေးတန်တွင်ဒီဇိုင်းကျော်ကမိန်ကလေးတစ်ယောက်အတန်တေးသေးလေးနဲ့အော်နေတယ် rap တချင်းဆိုရင်လုံးဝမကြိုက်ဆိုတဲ့ chorus နဲ့ခဏနေတော့နောက်ကကတ်လိုက်လာတယ် rap ဆိုနေတဲ့ကိုမျိုးကြော့ရဲ့အတန်ကြားရတော့တာပါပဲအဖေမိတ်ဆွေကပြောတာအဲ့ဒါဒီနေ့ထွက်တဲ့အခွေတဲ့မျိုးကြော့မြိုင်တဲ့ကဘာကြီးအပြင်ဘက်တဲ့ကျွန်တော်မျက်လုံးတွေအယောင်လက်သွားတယ်ကျွန်တော်မျိုးကြော့မြိုင်ကိုသုံးတန်းကလေးကကြားပူတယ်ပြောရရင်ကျွန်တော်ဘကြီးကစရမှာပဲအဖေရဲ့အကူကျွန်တော်ဘကြီးကတချင်းအင်မတန်နားထောင်သူပါကိုမျိုးကြော့ရဲ့ပထမအခွေထွက်တော့အဲ့ဒီမိုးတွေရွာနေချိန်ခဏအခွေကိုမိုးတွင်ကြီးဟိုဘက်အိမ်ဘက်ချမ်းကအဘကဖွင့်တော့သုံးတန်းကျောင်းသားကျွန်တော်နားထောင်နေရတယ်ဘာလို့မှန်းတော့မသိဘူးအဲ့ဒီအချိန်ထဲကမိုးတွေရွာနေချိန်ခဏဆိုရဲ chorus ရောက်ရင်ကျွန်တော်ငိုချင်တယ်အခုကဘာကြီးအပြင်ဘက်ဆိုတာကြားပြန်တော့လဲကျွန်တော်လိုချင်လာပြန်တယ်ပြဿနာကျွန်တော်ဘားတဲ့အခွေလဲဝယ်ပြီးပြီနောက်တစ်ခွေထပ်ပြီးပူဇော်ဖို့ကြတော့လေတရားလွန်ရကြမယ်တဲ့နေတော့မှအဲ့လိုတောကပြပါဒတွေဖိစီးနေတယ်ကျွန်တော်အဖေကတန်းသဘောပေါက်တယ်ဒါတွားယူလိုက်တယ်အဲ့အခွေငါဝယ်ပေးမယ်အဖေကကျွန်တော်မှတ်မိသလားတိတ်ခွေဝယ်လို့တခါမှမစူဘူးအဲဝယ်ထားတဲ့အခွေတွေပြစ်စလက်ခတ်ထားရင်တော့သူမကြိုက်ဘူးထားပါတော့ကျွန်တော်အဲ့နေ့ကနှစ်ခွေရလာတယ်ဘားတယ်ရဲ့နေရာနဲ့ကိုမျိုးကျော်အခွေအစ်စ်64နွေရာသီတခုလုံးကျွန်တော်အဲ့ဒီနှခွေနဲ့နေနေခဲ့တယ်။ကိုဘတဲ့အခွေကငကိုတဲကတခွေလုံးအလွတ်ရပြီသားမလို့ရံဖန်ရံခါနားထောင်ပေးမယ်။ကိုမျိုးကျော့အခွေကိုတော့ကျွန်တော်ပိုစိတ်ဝင်စားတယ်။သူ English လို့ rap ရတာအဲ့တုန်းနဲ့ကတော့အဲ့လို rap ရတာဘာညာခဏထားလိုက်အောင်။တခွေလုံးတီးထားတဲ့ arrangement ကြီးကကြောက်စရာကြီး။အတန်းအထူးဆန်းတွေဂျိုသားတယောက်နဲ့သူနဲ့စကားပြောကန်နေစကားပြောကမ်းမှာ speaker ကို left right ခွဲပေးထားတာတွေ synthesizer အတန်းတွေနောက်နှစ်အနည်းငယ်ကြာမှာကျွန်တော် studio D မှာကိုမျိုးကျော်ကိုစတွေ့ဘူးတော့စက္ကန့်ထဲမှာ synth keyboard တစ်ခုကိုကလိနေတာထိုင်ကြည့်နေခဲ့ရတယ်ဘာသာမှတော့မကြားရဘူး तू က headphone ကြီးတက်ပြီးအပီပြင်းနေတာ keyboard ခလုတ်ခုံတောက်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 အတန်းပဲကြားခဲ့ရတယ်အဲ့ဒီတောက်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 အတန်းတွေတွေ့ကြည့်တော့ဘဲကြီးက74 timing ယူတီးနေတာလေတန်းကြောင်းသားဘဝကစမားတွင်လုံးကျွန်တော်လေးလာခဲ့ရတယ်ကဘာကြီးအပြင်ဘက်အခွေဟာဒီနေ့ကျွန်တော် cinematic gas အခွေထုတ်တဲ့အထိကျွန်တော်အပေါ်လွှမ်းမိုးခဲ့တယ် music ဟာစက်နဲ့တီတီလူကိုယ်တိုင်တီတီကောင်းအောင်လုပ်လို့ရတယ်စက်တွေလူတွေကအရေးမကြီးဘူးလို့လည်းသိလိုက်ရတယ်ပြီးတော့ music လောကမှာရက်တီဖို့ drum တီးတဲ့ယုံတစ်ခုနဲ့မလုံလောက်ဘူးဆိုတာလည်းကျွန်တော်သိလိုက်ရတယ်
တချင်းတစ်ခွေကိုကြိုက်ပြီးဆိုရင်နှစ်ပေါက်အောင်နားထောင်ပြီးပေးသည်မမက်ဆေ့ချ်တိုင်းကိုအရေးကြိုတောက်တယ်လို့အစအဆုံးအချိန်ပေးလေးလာပြခဲ့တာလေအဲ့ဒီကစတယ်လို့ပြောရမယ်အခွေတိတ်မများမရှိတော့ရှိတဲ့အခွေကိုတိတ်သားပါတဲ့အထိနားထောင်ပြီးအလွတ်ချက်ပြစ်တော်တာပါပဲကောင်းတဲ့အကျင့်လိုပဲယူဆတယ်နောက်ပိုင်းအဲ့ဒီအကျင့်ကကျွန်တော်အလုပ်ကိုလွဲကူစေခဲ့တယ်ဘာတန်လေးပဲဖြစ်ဖြစ်ဂယုတစိုက်နားထောင်တတ်တော့နောက်တစ်ချိန်ကိုယ်တိုင်ပရိုဂျူဆာလုပ်တဲ့အခါလဲကို record ပေါ်မှာကိုယ်တိုင်အသေးစိတ်ခံစားလာတယ်ဘသူကြာကြာမကြာကြာတွွတွွတွတ်အတန်လေးတွေတချင်းနဲ့လိုက်မဲ့နေရာလေးတွေမှာလိုက်ထည့်တတ်လာတယ်အမန်တော့ frequency တွေ sound placement တွေအများကြီးရှင်းမပြကျင်တော့လို့တွွတွွတွတ်လို့ရေးလိုက်တာတဘောပေါက်လဲလွယ်တာပေါ့ Bones sinking like stones all that we fight for Don't panic Coldplay